ရမပင်အခြေဆိုင် next generation hope အဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေစမ်းသပ်ထုတ်လုပ်တာအောင်မြင်တယ်လို့အဲ့ဒီဘက်တာဝန်ရှိသူကပြောပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်စကိုင်းတိုင်းရမပင်အခြေဆိုင် next generation hope အဖွဲ့ကစစ်အာဏာသိမ်းကောင်စီကိုတိုက်ခိုက်ဖို့အတွက်ပြည်သူ့ရေစီကရထားတဲ့အလှူငွေနဲ့ရနိုင်သလောက်ကိုယ်ပိုင်လက်နက်တွေထုတ်လုပ်နေတာပါပြည်သူတွေနဲ့NUT အစိုးရကနေအလှူတွေထက်ရရင်ဒီထက်မကထုတ်လုပ်နိုင်တယ်လို့တာဝန်ရှိသူကပြောပါတယ်လက်နက်ပိုင်းထုတ်လုပ်မှုပိုင်းကတော့ဗာလက်နက်တွေလဲဆိုတော့ကျွန်တော်တို့လက်နက်ကြီးပိုင်းဆိုရင်360ရှိမယ်ဗျာအစိမ်ပြောင်းကြာခွဲရှိမယ်ဗျာအဲ့လိုမျိုးတွေရှိတယ်လက်နက်ငယ်ပိုင်းဆိုရင်တော့ဒိုမီရှိမယ်ခွေရိုးရှိမယ်ပေါ့နော်လောလောဆယ်တော့ဒါမျိုးလေးပဲရှိအောင်ပဲဗျာဟိုရန်ပုံငွေပေါ့နော်လူငွေအများနဲ့တဲ့အတွက်ကြောင့်မလို့ဒီချက်ကောင်းတဲ့လက်နက်ကြီးပိုင်းဆိုင်ရာတော့တော်တော်များတော့မထုတ်လုပ်နိုင်သေးဘူးပေါ့ဗျာမြို့ကြီးကလည်းတက်နိုင်တဲ့ဘာသာနေပြီးတော့လှူဒန်းပေးဖို့ဗောနော်အဲ့လိုမျိုးလှူငွေလေးရမှလည်းကျွန်တော်တို့ဘီရက်ရဲဘော်တွေကလက်နက်တွေထုတ်လို့ရမယ်မိုင်းတွေလုံးလို့ရမယ်လက်ကြီးလက်နက်ငယ်အကုန်လုံးလုံးလို့ရမယ်ဒါမှလည်းခွေးတက်ကိုတော်လန်နိုင်မှာဗောနော်သူတို့ဖွဲ့ကလက်ကြီးအနေနဲ့360စိန်ပြောင်း60မမစိန်ပြောင်းတို့နဲ့လက်နက်ငယ်တွေကိုလည်းကိုယ်တိုင်ထုတ်လုပ်ပြီးစံသက်အောင်မြင်ထားပါတယ်အခုနောက်ဆုံးထုတ်တဲ့60မမစိန်ပြောင်းကတမိုင်ခွဲလောက်ပြည်ပြီးပေါက်ခွဲထိရောက်မှုကိုလည်းအားရတယ်လို့ဆိုပါရယ်ဒီကောင်ကအခုမှအစ်စ်ပေါ့နော်ထက်တိုးအနေနဲ့ထက်လုထားဆိုတော့ဒီကောင်ကတော့တိုက်ပွဲမှာမတိုးရသေးဘူးဒါမျိုးစိတ်ပြောင်း60မမဆိုတော့တိုက်ပွဲမှာဟိုထိရောက်မှုရှိလားဆိုတော့ဒီကောင်ကပြေးအားလည်းတမိုင်ခွဲတမိုင်လောက်ပြေးရဆိုတော့ဟိုအနေရလေးကင်းမယ်စေလေးဖြစ်မယ်ဆိုတော့ဟိုဘက်မှာကြာခွဲဆိုတော့ချိန်စားမှုပေါ့နော်အဲ့ဘက်မှာတော့ကြာတယ်ဆိုရင်တော့အဲ့ဘက်ရဲ့ရန်သူရဲ့ဖြိခိုက်မှုကတော့များမှာဗျဒီကောင်ကအတွင်းထဲမှာလည်းတော်တော်လေးလေးပါရဆိုတော့လေဟိုအားရကြည်နိုင်မှုရှိပါတယ်အဲ့လိုမျိုးတိုက်ပွဲမှာသုံးရမယ်သုံးရတဲ့သုံးဘူးတဲ့ဟောပါတော့လက်နက်ကိုပြောပြတာပါအခုလက်နက်ကတော့ထက်တိုးဆိုတော့တော်တော်တိုက်ပွဲကိုတော့မတိုးရသေးဘူးဒီ60မမစိန်ပြောင်းကကုန်ကြစည်း2သိန်းကျော်ကုန်ပြီးပစ္စည်းစုံရှိ2ရက်အတွင်းထုတ်လုပ်နိုင်တယ်လို့ဆိုပါတယ်360လက်နက်ကြီးကကုန်ကြစည်း2သိန်းဝန်းကျင်ကကုန်ကြပြီးအချိန်တစ်ပတ်အတွင်းထုတ်လုပ်နိုင်တယ်လို့ပြောပါတယ်ကျွန်တော်မင်းညိုပါခင်ဗျာ3 2